ဒီနေ့ရိုက်နေတဲ့ short movie လေးကတော့ပညာပီးဇာတ်ကားလေးပါကျွန်တော်ရိုက်နေကြပုံစံလေးတိုင်းပေါ့နော်ဒီနေ့ရိုက်နေတဲ့ဇာတ်ကားလေးကတော့ဇာတ်ကားနာမည်ရွှေရောင်အနာဂတ်စီတို့ပေါ့အထိပယ်ရွေချက်ကတော့ဒီခေတ်မှာဖုံးသုံးနေတဲ့ဟိုလူငယ်တွေအတွက်လမ်းမရောက်သွားမယ်ဆိုတဲ့စိုးကြိုးတွေမဖြစ်စေဖို့အတွက်ရည်ရချက်နဲ့ရိုက်တာပါအဆင်ပြေပါလေအစ်စ်တွေဆိုတော့နည်းနည်းတော့ကိုယ့်ဘက်ကတင်ရပြုတာတော့ပြန်မှန်းတာပေါ့ဟိုဟိုးရင်တော့ကလေးတုပ်ဆောင်တင်တယ်ပေါ့အခုနောက်ပိုင်းကျတော့ကိုယ်ကလည်းပညာပီးဇာတ်ကားတွေ channel အတွက်ရိုက်နေတော့နေရလဲမမှန်ဝင်တဲ့လူတွေများလာတယ်လေရန်ကုန်ကလည်းမဟုတ်နေရလဲများလာတဲ့အခါကျတော့ဟိုဘယ်လိုခေါ်မလဲအစ်စ်တွေကိုမြေတောင်မြှောက်ပြီးပွဲထုတ်တဲ့အနေနဲ့ channel အတွက်ပညာပီးဇာတ်ကားလေးတွေရိုက်တာအဆင်ပြေပါခင်ဗျအဲ့ဒါကျတော့တချို့ကဟိုပေါ့အမှုပညာကိုသူတို့ကအလုပ်တော့လုပ်ချင်ကြတယ်ဒီအမှုပညာလုပ်ကိုလေတချို့ကအချိန်မပေးနိုင်ကြဘူးဒါလည်းဒီခေတ်အခြေအနေနဲ့တိတိတိုင်းပဲစောင်းနေကြတဲ့နေတော့ဟိုဟိုစောင်းနေအတွက်လည်းအလုတ်ကလုတ်ကြရသေးတယ်။အဲ့တော့ဒီပေါ်မှာအချိန်မပေးနိုင်တော့သူတို့ကကိုခေါ်တဲ့အချိန်ကိုမလာနိုင်ကြဘူး။မလာနိုင်တော့ကိုကလည်းအဆင်ပြေမဲ့ရက်တည်နဲ့အခြေအနေကြောင့်ပေါ့နော်ရွေးပြီးရိုက်နေတဲ့အခါကျတော့သူတို့လာနိုင်တဲ့သူကိုပဲဦးစားပေးပြီးရိုက်ဖြစ်တဲ့သဘောလေးပါပါတယ်။ဟုတ်အထက်ကတော့ပညာပီးကိုရိုက်တာအမှန်တမ်းပြောရင်တော့ကျွန်တော်ကဟိုဒီခေတ်အခြေအနေနဲ့ပြောရင်တော့ဟိုကျွန်တော်လည်းမရိုက်ချင်ပါဘူး။ဒါအားလုံးလည်းသိပြီးနေပါပဲ။ဒါပေမဲ့ကျွန်တော်ကလည်းမရိုက်မဖြစ်လို့ရိုက်နေရတဲ့စိတ်ပိုင်းလေးရှိရလေ။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့က agency ဆိုတော့သူများရှိတဲ့ပတ်စံယူထားတာပေါ့နော်။ member ဝင်တွေပေါ့တချို့နေတွေကဝင်ကြတယ်။ weight money တွေလွှဲကြတယ် agency fund တွေဖြည့်ကြတယ်။အဲ့တော့ကျွန်တော်တို့ကသူတို့ practice ကမဖြစ်မနေလုပ်ပေးရတဲ့အပိုင်းလေးဆိုတော့ကျွန်တော်တို့ကလည်းစောင်းရံရှောင်းရံလေးတွေနဲ့အဲ covid ဆိုလဲ covid နဲ့ပတ်သက်တာအခုဒီအခက်အခဲဖြစ်နေတဲ့အချိန်ဆိုလဲဒီအချိန်လေးကိုကြော်လွားပြီးတော့အဆင်ပြေသလိုသူတို့လင်းကျင့်လေ့ကျင့်တင်ကြပြီးရိုက်နေရပေါ့နော်။အမှန်မှန်ဆိုတော့ကျွန်တော်လည်းဘယ်လိုခေါ်လဲကိုဝန်းစားကိုသာတိဆိုသလိုအခြေအနေလေးတစ်ခုကြောင့်ရိုက်နေရပါဒါပေမဲ့ကျွန်တော်တို့လည်းရိုက်တယ်ဆိုတာလည်းဟိုအခုမှထပြီးတော့ရိုက်ရပါဘောတရုတ်ဆောင်တင်နန်းကတော့ကျွန်တော်ဟိုကြပါပြီကျွန်တော်တို့2009ကစပြီးတော့ဗောနော်အခုချိန်ဆိုကျွန်တော်ဟိုဗော14နှစ်လောက်ရှိသွားပြီအရင်တော့ကတော့ကျွန်တော်ကလေးတရုတ်ဆောင်နဲ့အောင်မြင်ခဲ့တယ်ကလေးတရုတ်ဆောင်နေနဲ့ပေါက်ခဲ့တယ်ဒီမြန်မာနိုင်ငံမှာရုပ်ရှင်ကားကြီးဗောနော်ဇလန်တွေအကုန်ပါပဲကျွန်တော်တို့နိုင်ငံသားအထိကြော်ညာသွားရတာအစခနောကြက်တာမှုတို့ဗောလို့ဒီကလေးတုပ်ဆောင်တွေတက်လက်နေမွေးထုတ်ပြီးတာဗောနော်တော်တော်များများကျွန်တော်ရှိရနေပြီးတော့ဒီဟိုဘယ်လိုခေါ်မလဲအောင်မြင်သွားတာများတယ်အခု MRD ဖို့ဇလန်တွေမှာဆိုကလေးတုပ်ဆောင်တွေတော်တော်များများကျွန်တော် agency ရပဲဒါပေမဲ့အောင်မြင်သွားတဲ့ကလေးတွေလည်းကျွန်တော်တို့ကချုပ်ကင်မထားဘူးသူကသူအပြင်မှာထွက်ရိုက်လမ်းကြောင်းတစ်ခုပေါ်ကျွန်တော်တို့ကဆွဲတင်ပြီးတာဗောနော်အဲ့တော့ဒီကလေးတုပ်ဆောင်တွေနောက်ပိုင်းနေလဲကြောက်ဒီဟိုဟာတွေပါလာတာဗောလူကြီးတုပ်ဆောင်တွေပါလာကြတာဗောဟုတ်လူကြီးတုပ်ဆောင်တွေလည်းဝါသနာပါလို့လာအရင်နဲ့ member ဝင်တွေလူကြီးတုပ်ဆောင်တွေပါလာတော့အခုတော့မနေတော့တော့ထင်တယ်။ဘာဖြစ်လို့လဲဆိုတော့ဟိုရင်တော့တော့နေတယ်။အိမ်ကတမီးလေးအိမ်ရွာမိုးမြင့်ငငယ်တော့မှရှိရမှလက်ချိုးကြီးမှ၄ရက်လောက်ပဲရှိရ။ ECQA အိမ်ရွာမိုးမြင့်ယွန်းယွန်း heavy fuel ဒီလောက်ပဲရှိရလေ။အဲ့တော့အဲ့ချိန်တော့လည်း35လမ်း36လမ်းကုမ္ပဏီပေါင်းမြောက်များစွာ shooting ပေါင်းမြောက်များစွာရိုက်နေတဲ့အချိန်ခလေးကအလင်းစလို့မမီဘူး။ဟိုသူများကားကြီးလည်းခလေးလိုရင်ဒီခလေးကဒီဘက်မှာ contract နဲ့ရိုက်တယ်စာချုပ်နဲ့ရိုက်တယ်ဆိုတော့အဲ့ဒီအချိန်တွေတော့တမီးငယ်ရိုက်ခဲ့တဲ့ကာလအချိန်ကြီးကတော့ကလေးတုပ်ဆောင်ရှားတယ်ပေါ့အခုကတော့ကလေးတုပ်ဆောင်မရှားပါဘူးဘာဖြစ်လို့လဲဆိုတော့ဟိုတော်တော်များများဒီဘက်ခေတ်မှာဟိုဘယ်လိုခေါ်မလဲလိလာတင်ယူစရာတွေနဲ့အတွေ့အကြုံတွေရှိပြီးတော့ကလေးတွေကတဲလန့်နေအရန်ကောင်းလာတဲ့ခါကျတော့လေအားလုံးကဒီအရွယ်လေးနည်းနည်းရောက်လာတဲ့ IT တွေလှုပ်ချင်ကြတယ်အမှုပညာ YouTube ကြတယ်သူတို့ online ကနေလိလာကြတယ် TV တွေကြည့်တယ်မြန်မာကားတွေတော်တော်များများကြည့်ပြီးတော့အမှုပညာကို YouTube တဲ့အခါကျတော့ကလေးတုပ်ဆောင်လိုတယ်ဆိုလို့လှမ်းခေါ်လိုက်ရင်တဲလန့်နေလှုပ်ခိုင်းရင်လှုပ်နိုင်တဲ့ကလေးတွေများပါတယ်အဲ့အတွက်လည်းဝမ်းသာပါတယ်တခုတော့ရှိတယ်ကလေးတယုတ်ဆောင်ကြတော့ဟိုနည်းနည်းပုခတ်တယ်ဗျလူကြီးတယုတ်ဆောင်ကတော့လွယ်တာပေါ့နော်ကလေးနဲ့လူကြီးကတော့တွေးခေါ်ခြင်းမတူကလေးတယုတ်ဆောင်မှလည်းကျွန်တော်တို့က၄နှစ်အရွယ်၅နှစ်အရွယ်ကလေးကိုတွားပြီးတော့10နှစ်12နှစ်အရွယ်ဒိုင်ရန်လောတွားတင်ပြီးလို့လည်းမရအောင်သူ့ရဲ့ကလေးတယုတ်ဆောင်ရဲ့အသက်အရွယ်နဲ့အပိုင်းခြားနဲ့သူ့ရဲ့အုံနောက်ကအလုံးလုံးနိုင်တဲ့စွမ်းအားကိုကျွန်တော်တို့ကကြည့်ပြီးတော့လူတို့ပို့လျှော်လေးကျွန်တော်တို့ကဟိုချော့ပြီးတော့ဟိုတင်ပေးရတဲ့အပိုင်းလေးတွေရှိတယ်အဲ့တော့ကလေးတယုတ်ဆောင်ကိုတင်ရတာပို့ပြီးခဲရင်ပါကျွန်တော်အဓိကမိချာတော့ကျွန်တော်မိချာတော့အက်တာပေါ့နော်ကျွန်တော်ကိုယ်တိုင်တရုတ်ဆောင်ပေါ့ဟိုရုံးနေရာလဲကျွန်တော်တရုတ်ဆောင်လုပ်ခဲ့တယ်ရိုက်ခဲ့တယ်ပေါ့ဇာတ်ကားတော်တော်များများဒါအခုနောက်ပိုင်းကျတော့ကျွန်တော်ကဒီကလေးတရုတ်ဆောင် agency ကို2009မှာဖွဲ့စည်းတည်ထောင်လိုက်တဲ့အခါမှာအောင်မြင်တယ်ကျွန်တော်အခုacademy ဦးထွန်းအောင်ဆိုရဲထာဝရအလင်းနှမ်းများပေါ့နော် academy 8စုရတာကျွန်တော်မြန်မာနိုင်ငံမှာအများဆုံးပဲပေါ့ဒီ academy 8စုရတဲ့ကားတွေမှာကျွန်တော်ကလေးတွေ17ယောက်တောင်ပါတယ်ကျွန်တော်တို့ဒုထောက်ကြီးပြပြီးမှာအဲ့ရနေစပြီးကျွန်တော်2009ကပြန်လာတဲ့ကဒီဘက်အင်္ဂလိပ်ရုံးနဲ့ရိုက်ပြန်လာတဲ့ဒီဘက်အချမ်းမှာကလေးတုပ်ဆောင်တောက်ချောက်ငှားကျွန်တော် agency ကပဲပြောဆိုကျွန်တော် agency ကကလေးတွေအတင်ပြကောင်းတယ်တကယ်အပြောမဟုတ်ဘူးလက်တွေ့အဲ့လိုမျိုးပေါ့ကျွန်တော်ညှိနှိုင်းဆောင်ရွက်ပြီးတော့ကျွန်တော်တို့ကလည်း agency fees ကိုထိုက်တင်တဲ့ဟာကိုယူတယ်ကလေးတွေကိုလည်းထိုက်တင်တဲ့အမှုပညာကြီးရှင်းပေးတယ်အဲ့လိုမျိုးနဲ့လက်တွဲပြီးတော့အလုပ်လုပ်လာတော့ဒီကလေးတုပ်ဆောင်ကအရန်အောင်မြင်တယ်ပေါ့နော်ဒါပေမဲ့ခုကျွန်တော်ထင်နေပြဟိုပေါ့2000ဒီ2000 18ကျော်လောက်ကစပြီးတော့နည်းနည်းတော့
ဟိုကလေးတုဆောင်ကျွန်တော် agency ကတော့နည်းနည်းလေးပါပါပါဆိုတော့တပြင်း talent ကကလေးတွေထွက်လာတယ်အဲသူတို့လည်းရိုက်ဆိုတော့ကျွန်တော်ကဒီဘက်အချမ်းကြတော့ဟိုပညာပေးဇက်ကားရိုက်တဲ့ driver ဆိုတော့ဟိုလူကြီးတုဆောင်တွေပါလာတော့ကျွန်တော်ကကလေးတုဆောင်ပြင်လူကြီးတုဆောင်မှာတွဲပြီးတော့ agency ဖွဲ့လိုက်တာပေါ့အရင်တော့ YDM Chain Adder Group ပေါ့အခုတော့ YDM Adder Agency Group ပေါ့အားလုံးစီးစီးလုံးလုံးလုပ်လိုက်တဲ့ခါကျတော့ဘယ်လိုခေါ်မလဲလူကြီးတုဆောင်တွေပါလာတယ်ပေါ့နော်ဟုတ်ဒီဘက်အချမ်းကတော့အလုပ်လေးနည်းနည်းပါသွားတော့ကလေးတွေ